เนาะอะคาเดมี่ก็တော့ជីနေပါပြီခင်ဗျာကျွန်တော်อะคาเดมี่ဘုတ်ဖွဲ့ဖွဲ့ပြီးတော့มาစတင်ပြီးជីနေကြဖြစ်ပါတယ်ဟိုပညာရှင်မျိုးအတွက်ကိုကျွန်တော်လူပေါင်း45ယောက်နဲ့ကျွန်တော်ဖွဲ့ပြီးတော့มาជីနေပြီးဖြစ်ပါတယ်အဲဇာကားပေါင်း83ခါရှိပါတယ်ကျွန်တော်တို့မနေ့ကပေးထိပေးခဲ့တဲ့ရှင်မျိုးစီကံများကိုကျွန်တော်တို့ရုပ်ရှင်ကြီးလာကံမှာကျွန်တော်တို့လောကသားများရဲ့ဆန္ဒကျွန်တော်လောကသားများကိုကျွန်တော်တို့ပေးခဲ့တဲ့ဂရုအတိုင်းကျွန်တော်လူ100ကျော်နဲ့အလွာပေါင်းဆုံးကလူပေါင်း100ကျော်နဲ့အစီဝေးပေါင်း22ချိန်ပြန်လှုပ်ပြီးတော့မှရှင်မြင့်စီကများကိုပြန်လည်ပြုပြင်ခြင်းဖြစ်ဆက်ခြင်းရေးဆွဲခြင်းပြည့်ဖက်ခြင်းတွေလုပ်ပါတယ်အဲ့ဒီအဖွဲ့ကနေပြီးတော့မှအစီဝေး22ချိန်လှုပ်ထားပြီးတည်ပြုထားတဲ့ရှင်မြင့်စီကများနဲ့ဂိုင်းတွယ်ပြီးအခုဆိုကြည့်နေပြီဖြစ်ပါတယ်ခင်ဗျဘယ်လိုရက်ပါလဲခင်ဗျကျွန်တော်မတ်လအတွင်းဖြစ်ပါမယ်ကယ်မီယာမတ်လအတွင်းဖြစ်ပါမယ်ခင်ဗျဟုတ်ကဲ့ဒါလည်းဒီပိုင်းစီစဉ်နေတာရှိပါတယ်တိတိကျကျဖြစ်လာတဲ့အခါကျလို့ရှိရင်အဲတို့သတင်းစာရှင်းလင်းပွဲနဲ့ကြီးညာပါလိမ့်မယ်ခင်ဗျဟုတ်ကဲ့ဒါကလည်းဗီဒီယိုဈေးကွက်ပြန်လဲဥမော့လာရေးအတွက်ကိုနီလန်တလန်းအနေနဲ့လုပ်ဖို့ကြီးဝဲကြခြင်းဖြစ်ပါတယ်အန်တော်တော်များများရှိပါတယ်ခင်ဗျကျွန်တော်တော်တော်များများလေးရှိပါတယ်အဲ့ဒါကတော့ကျွန်တော်ဒီနေ့မှာတခါတည်းအသေးစိတ်ပြောလို့ရှိရင်အဲမလွယ်ပါဘူးပါဆိုတော့ကျွန်တော်ဒီကအပြင်ဆိုမန်ကမန်တရားနဲ့နိစ္စဖို့ရဲ့ဒါဆိုတော့ကျွန်တော်တို့ရင်ဆောင်လို့ရရှင်မရှိဘူးအခုဆိုလို့ရှိရင်ကျွန်တော်တို့အကဲခက်များအကဲပြတ်များကိုယ်တိုင်ကိုလိုက်နိုင်အောင်ဆီမင်းစီကနေဆိုတာစနစ်ကြီးအချက်လက်တွေနဲ့ကိုတတ်မှတ်ထားတာရှိပါတယ်အဲဒါကိုဆီမင်းစီကနေလိုက်ရရင်မရှိတဲ့အကဲပြတ်များကိုလည်းကျွန်တော်တို့က black list ဆိုတော့အမည်ပြစင်းတင်သွင်းခြင်းဆိုတဲ့အိစားမျိုးလည်းရှိပါတယ်အဲဒါအပြင်အဲပြမမအာဂရီတရားလို့ငါဆက်သွယ်လာခဲ့မယ်ဆိုရင်လေဘလို့ဖြစ်ရှင်းဆောင်ရွက်မယ်ဆိုတဲ့ကိစ္စများတွေအထီကိုဒါအားလုံးကဝိုင်းဝန်းစဉ်းစားပြီးတော့မှဒါကိုဟိုရေးဆွဲထားတဲ့ဟိုစီမင်းစီကံနေဖြစ်ပါတယ်ခင်ဗျမရှိပါဘူးခင်ဗျကျွန်တော်တို့ကယုံတင်တဲ့ဇာကားကိုသာလင်ကျွန်တော်တို့ကကြည့်မှာဖြစ်ပါတယ်အဲပင်မမှာမယ်ကျွန်တော်တို့အကဲပြတ်တွေပင်မကြပါလိမ့်မယ်မနေ့က53ကားကိုအကဲပြတ်ကြတဲ့နေရာမှာကယ်မရီအဖွဲ့ကတကြီးပိုင်းနေဆိုကျမကြီးတော်တော်ကိုချွတ်တဲ့တဲ့ဒီဖြစ်ပါတယ်အန်ဒီတော်ဝါဝင်းရှိဆိုမျက်စိတွေတွေးကြည့်ဥပြီးတော့မှနောက်ဆုံးမျက်လုံးတစ်ဖက်ကြီးမဲနေတာတော့မျက်မှန်ညစ်တာပြီးလာကြည့်ပြီးတော့မှသူ့တာဝန်ကိုခြေပြွန်အောင်အမှန်တရားဖြစ်အောင်စောင့်ကုန်စူးစမ်းသွားတာပါဒီနေ့ဆိုပုံမှန်များပါပါတယ်က83ကဖြစ်တော့ပုံများပါတယ်ဒီအတွက်ကျွန်တော်တို့ကတတ်နိုင်သမျှတော့တကြီးပညာရှင်ကြီးများကိုနောက်ဆုံးဒုတိယအဆင့်ကြီးတဲ့အဆင့်မှာထည့်ဖို့ကျွန်တော်တို့ကဒါရထားကြပါတယ်စီမံစီကံရပါခင်ဗျဟုတ်ကဲ့ဟုတ်ကဲ့ပါကျွန်တော်တို့ပြောနိုင်တာကတော့ကျွန်တော်တာဝန်ယူနိုင်တာတစ်ခုကတရားရဂိုင်းတော့အမှန်တရားဆိုတာတော့ကျွန်တော်လောကမှာရှိနိုင်ဖို့ခက်ခဲပါတယ်။သို့သောရခိုင်ရခိုင်ရခိုင်နေတဲ့ပုံမှုပြီးအမှန်တရားနဲ့ပုံမှုနှိစက်စေရပါမယ်။နော်ပုံမှုပြီးမျှတတဲ့အဲဂယ်မီထူးကျွန်းရုပ်ရှင်ထူးကျွန်းစုဖြစ်ရပါလိမ့်မယ်လို့တော့ကျွန်တော်အာမခံရပါတယ်ခင်ဗျ။